ဒီခံစားမှုဒီဂီတလူပညာခံစားမှုစီစဉ်လေးကျွန်တော်ဆက်ကြရအောင်ကျွန်တော်တို့1953လောက်မှာမန္တလေးပန်တရာကျောင်းကျောင်းဆင်းပွဲအဲ့ဒီမှာကျွန်တော်ဝစီကျောင်းမှာရှိတယ်မူလာတန်းလေးအဲ့ဒီမှာကျွန်တော်ဖခင်ကြီးလူပညာရှင်ဦးရွှေတော်ရှင်စဉ်နဲ့ မြိုင်ဒဆီစဉ်တင်းနေအဲ့ဒီမြိုင်ဒကရတဲ့သူတွေကပန်တရာမြဝင်းနဲ့ကျွန်တော်အမအမဆိုင်ပန်တရာမြဝင်းတော့မရှိတော့အဲ့ဒီမှာမြိုင်ဒတော်မရရပါလိမ့်မယ်မြန်ဟီကိုမြန်ဟီကိုမြန်ဟီကိုရေကိုစိတ်ဆန်းလွမ်းမွေဖျားမွေးရင်လာထုံလာပါစင်နန်းဆန်းနေတော်မီပန်းမင်းမြွှေအသာတခြားလုံးလုံးမင်းလာဤဆိုသွားတယ်မင်းသမီးအဆူမပါဘူး ပြီးတော့မှတင်းတပြတ်မြတ်ဆင်းရဲနေတဲ့ကျင်းစွာဆိုင်စွာကြမှာမင်းသမီးကပလူကကာမင်းသားပဲဆူဟုတ်ပြီကျွန်တော်ကြုံခဲ့မှုတဲ့မြိုင်ဒအင်မတန်ကောင်းတဲ့အင်မတန်စားတယ်နောက်တစ်ခါအဲ့ဒီမြိုင်ဒကိုဤကင်းမောင်မောင်ကြီးနဲ့ဆင်ကိုမလေးတို့ရဲ့တေဖို့ဆိုပြီးတော့တင်ဆက်သွားတယ်ဤကင်းမောင်မောင်ကြီးနဲ့ဆင်ကိုမလေးဆိုတာနန်းတွင်ငါအကပညာရှင်ကြီးတွေပေါ့ဘင်းအသုံးတော်ကလေးပေါ့ နောက်တစ်ခါကျွန်တော်ဖခင်ကြီးထပ်ပြီးတင်တဲ့အစီအစဉ်ရှိတယ်အဲ့ဒီမန္တလေးပန်တရာကျောင်းကျောင်းဆင်းမှာပဲအဲ့ဒါဘာလဲဆိုတော့မြေဝိုင်းကပြီးတဲ့ညီနေချပြီးတော့အဲ့ကြတော့ဆင်းဒီမောင်မောင်တုတ်နေရင်းတော်မလေးတဲ့ကျွန်တော်မှတ်မိတယ်နန်းတွင်အကကြီးတည်းကြီးဘင်းရှိမောက်ကားတယ်ဆင်းမြေဝိုင်းထွက်ကားတယ်ဆင်းဒီမောင်မောင်တုတ်ဆိုတာဒီကုန်းလုံးဆင်းဒီထိုးထားတယ်အင်ပလန်ချော့အင်ပလန်ထ
အဲ့တော့ဥတည်အောင်နဲ့ဒေါခင်စိန်တို့ကတယ်ဥတည်အောင်နဲ့မခင်စိန်ပေါ့ဗျာခုတော့ဥတည်အောင်ရှိတော်ဦးလည်းတူတယ်မခင်စိန်လည်းဘယ်ရောက်မှမသိတော့ဘူးနော်အဲ့တော့အဲ့ဒီမှာခုနစခန်းမွေကြပန်းဖြေကငယ်ပြာကငငငငငရန်ချီတထွားကဦးလေးထားပါဦးတော့ခင်အာရှိတယ်ညီလေးအဲ့ဒါဆိုပြီးတော့စုံမယ်လေလင်းနေထူးမယ်ဗျာခုနအဲ့မှာရင်းတော်မလေးကကွန်းစည်းပဲကြီးလားပြုံးပဲကြီးလားဖွားနေနေကညာမေးပြကေဝိုက်ကေကကြိတ်လှရဲလိုက်ပါမဲတော့ကညာမေးပြကေဝိုက်ငယ်ငယ်ကေကကြိတ်လှရဲလိုက်ပါမဲတော့ပြီးတော့မှညောက်ကကြတာပေါ့ဗျာနော်အဲ့တော့မြင်မြင်ဒမြေဝိုင်းကျွန်တော်ကြည့်ကြုံခဲ့တာနောက်တစ်ခါမြင်ဒတစ်ခုကျွန်တော်တွေ့သေးတယ်မောင်နဲ့မိန်နဲ့တော့ကတော့တက်ကတီလာကပညာသင်ပြီးတော့ပညာလဲစုံချင်ရလဲစုံပြီးတော့ပြန်လာတဲ့မောင်နော်သူ့ရဲ့အချစ်သူတက္ကသိုလ်ဆရာကြီးကပေးစားရတာလည်းမသိပါဘူးနော်အဲ့လိုအဲ့လိုပြောကြတာပဲအဲ့ဒီမှာလမ်းမှာတောစခန်းမှာမောင်ကမင်းသားကမင်းသမီးကိုမဲ့ဘူးအဲ့မှာခေါ်တာချော့တာမင်းသမီးကမဟန်းနေတော့မလျှောက်နိုင်တော့ဘူးအဲ့အချော့လေးမြိုင်ဒမြေဝိုင်းနောက်တစ်ခါကျွန်တော်တို့အဲဦးစိန်ကတော့ရဲ့ဒါတော်တော်ရဲရပါတယ်ပန်းလာမေပြူပန်းလာမေပြူနန်းရွှေကိုလားရှိဟိုတခုငယ်ကျောဟာတောင်ဆွဲမောင်းမမီဘူးယူအရာအဲ့ဒါလည်းမင်းသားပဲဆိုသွားတာနောက်ကျွန်တော်ဆိုမဲ့အခုမြိုင်တာဒါမှမဟုတ်ကျွန်တော်အဲ့ဒီဟာတွေမဟုတ်ဘူးကျွန်တော်ကြည့်လိုက်တဲ့ခါကျတော့အဲ့ဒီအီကင်းမောင်ကြီးစင်ကိုမလေးအာပြီးတော့နော်ပြီးတော့ဟိုစင်းဒီမောင်တို့ရင်းတော်မလေးနဲ့မင်းသားကြီးဦးစိန်ကလေးရဲ့ပန်းလာမီပြူတချင်းတွေကြည့်လိုက်တဲ့ခါကျတော့တောတောင်ရင်မီယာစီဘွဲတွေပဲကင်းတယ်မောင်နဲ့မင်းအချစ်သိမ့်မပေါင်းတွဲကလို့လားအောင်နှစ်ပါးပါလို့ပြောတာသူတို့ရဲ့စာရည်တွေထဲမှာသချင်းစာရည်တွေထဲမှာသူတို့ရဲ့ချစ်ပုံကျင်လာပုံကရုဏာရသသင်္ကာရရသဒါတွေသိမ့်မပေါင်းအဲ့ဒီကနေပဲဆိုတော့ကျွန်တော်ကြည့်လို့လားကြည့်ရလားနားထောင်လို့လားနားထောင်ရလားမောင်နဲ့မင်းထွက်ပြီးမှတော့မောင်နဲ့မင်းတို့ရဲ့တနည်းအားဖြင့်ဆိုရင်မောင်ရဲ့မင်းသားရဲ့ကျင်လာပုံဟလာခုနကရုဏာထားပုံဒီမေတ္တာတရားတွေပေါ်မှာပေါ့ခင့်ကိုဟလာမင်းသမီးလေးကိုဘယ်လိုတနာရဘယ်လိုချစ်ခင်လဲဘယ်လိုဟိုလည်းဘယ်လိုအားကိုးလဲဒီလိုပါမှာပေါ့ကျွန်တော်စိတ်တရားကျွန်တော်စိတ်တရားကျွန်တော်လူကျင်တာနော်အဲ့ဒီမှာအဲ့လိုဖြစ်လူကျင်ပြီးတော့တောတောင်ရင်မျိုးဝယ်လဲပါမယ်မင်းသားနဲ့မင်းသမီးရလဲမင်းသားနဲ့မင်းသမီးကိုအင်္ဂါချစ်ပြီးတော့တခါလဲဂရုဏာလေးနဲ့တွဲခေါ်ရမယ်နော်ဘယ်လောက်ချစ်တယ်လဲဆိုရင်ဟာအဲ့အဲ့ဒါလေးအဲ့လိုနားထောင်နေလိုက်တာလို့တန်းတပြီးတော့တောင်းတပြီးတော့ချိန်မှာ
ကျွန်တော်တခြင်းတို့သွားတွေ့တယ်။အဲ့ဒါကျွန်တော်ခုဆိုမဲ့တခြင်းဒီကညီလေးတွေနဲ့တွေ့ပြီးတော့ဘယ်သူရေးလာလဲဆိုတော့မန္တလေးဥပဒေဆိုသူကဥအန်ကြီးဟာကျွန်တော်ဥအန်ကြီးတော့မကောင်းပါတော့သိကြတယ်။သူလည်းဥပဒေရေးထားတဲ့အချိန်တော်တော်ကိုကျူးစားတိပါတယ်။ခက်တယ်။ဥပဒေဆိုတာကမိတ်ဆွေတို့နော်တော်တော်အောင်စရာကောင်းပါတယ်။မန္တလေးဥပဒေဆိုတာကနော်စင်းလက်ကလာကိုညာဒေတာရွာသားရွာရောက်ရောနောက်တစ်ခါဒုရိယလူလင်ဘိုးအရင်ဒုရိယလူလင်နောက်တစ်ခါဘဝုစသူစာဟာတကယ်ဟာလေပြီးတော့မဆင်းဆင်းဆိုထားတဲ့နာမည်ကျော်ရွှေမန်းစီတို့ဒါတွေရေးခဲ့တဲ့ပုဂ္ဂိုလ်နောက်တစ်ခါလာမင်းဝင်းပါပါညာချမ်းပါပြုံးတုံးလက်ဟာဥပဒေရှင်တွေတိတ်ကောင်းလာပဲဒါရင်ဘယ်ကမလဲဗျာနောက်ဆုံးပြောရရင်တော့ဥပဒေဟာဆောက်ဒုက္ခတို့စာနဲ့စီထားတဲ့နာမည်ကျော်ဘဝတန်လျာအတန်ထက်ပြီးတဲ့ဥပဒေဟာကဲပြီးပြီလားပြီးပြီအဲ့လိုဥပဒေဘဝတန်လျာရှည်လျာထူပြမယ်အဲ့သင်းလဲဆိုဘဝဆိုတာเนาะအဲ့ဥဒုက္ခရွတ်မဲ့စကားတွေပါဥပဒေရေးပြအဲ့လိုကြည့်အောင်တကယ်ပုဂ္ဂိုလ်ကြီးပဲเนาะမြို့မဘဝဆိုတာဟာအတ္တဝတုရဲ့ဇာတိကမရဏဇာတိကနေမရဏတိအဲ့ဒီကာလလေးကိုသိကြပါတယ်လို့ဒီဘဝတိုင်းအပြစ်တမပြီးမတတ်ဆိုင်ဘူးဘဝပေါင်းများစွာကျင်းလဲလှုပ်ရှားနေရတဲ့နေရတဲ့အတွက်ဒီတန်လျာကိုဒါကြောင့်တန်လျာလို့ဘုရားရှင်ကခေါ်တော်မူပါတယ်အဲ့ဒီလိုဘဝတန်လျာမှာဒီဘဝဒီခန္ဓာဒီဟိုဘဝဟိုခန္ဓာဒီဟာဥဒုက္ခပြောတော့အဲ့ဒါဥပဒေစာလာတယ်လို့ပါဟာကောင်းလိုက်တာဗျဆိုပြောပြောလေးနားထောင်မှုပါမဆိုင်နဲ့အဲ့ဒီလိုဥပဒေကြီးရဲ့ရေးဆက်ထားတဲ့စိတ်ကြီးမြင့်ကြီးကျွန်တော်လူချင်းနဲ့မောင်ဘွဲ့မွယ်ဘွဲ့လည်းပါတယ်မောင်ရဲ့မေတ္တာကရုဏာလည်းပါတယ်တောတောင်ရေမြေအလှလည်းပါတယ်ခက်လဲခက်တယ်ဗျာသခင်ကဥပဒေဒီထဲမှာရှေးတော့ကသဖြန်တို့ဘုံတော့တိုင်းလက်ထည့်ထားတယ်ဒါပေမဲ့ဥအညာလည်းအဆိုးသူပြောသလိုပဲကျွန်တော်တရားနားထောင်ကြည့်တော့သူဆိုရင်လို့ဆိုသွားတာဆိုင်ကလည်းဥစဉ်လာမြင်လာလို့ဒီမှာဖြစ်နေတယ်နော်နောက်ကနေပို့ပြီးတာဟာကောင်းလိုက်တာအဲ့ပညာရှင်တယောက်ဆိုချင်းကြိုက်တယ်လို့ဆိုတယ်ကြိုက်တယ်လို့ဒီကြိုက်တယ်လို့ဆိုတယ်ဒီကလိုက်ပို့ဟာအပြန်လာနေဗျာဒီမှာအဲ့တော့နားထောင်မှုရဲ့ပုံကူများကြည့်ပါလိမ့်မယ်နားထောင်မှုရရင်လည်းစိန်ကြီးမြင်ကြီးမြင်တာကိုနားထောင်ရပါကျွန်တော်မေးကြည့်တော့တိတ်မသိကြတာများတယ်နှမျောတယ်ဗျာဒီလိုသရှင်ပြောတာရှိကိုနေရမှာเนาะကျွန်တော်မမိမကန်းနဲ့ဆိုမယ်သူကတော့ဒီစားတီးပေးမယ်စိန်ကြီးမြင်ကြီးမြင်တာကဲအားရစကြအောင်
ไปเผาะขาไปเผาะขาไปเผาะขามองอยู่รู้ตัวบ่แม่โอเคเนี่ยเมตตาดูเมตตาดูเมตตาดูหมู่มาเน่เว้ย
送俺来的武器，别提他妈妈爸爸的呀。送俺来的武器，别提他妈妈爸爸的呀。老大爷，明年啊，十六月过过，出来我干球。明年啊，十六月过过，出来我干球。太热了。哎呦，那个，留下，哎，太好了。年年啊，是那个姑姑哎，出来我干球。年年啊，是那个姑姑哎，出来我干球。里面看一瓶，里面看一瓶，表咱有没？啊，老姑哎，啊，那个土路的阿婆，十六月天冷了哩。啊，老姑哎，那个土路的阿婆，婆，这一面一面的，喏，好给。过来没？我哩，多哩，多哩，那那皮皮皮子皮子毛瓜，那那表表子在里些，喏。听嘛，到东干那也，拉他爸爸，我老看他比着，毛也吃的，毛也没得的，毛也狗肉那里破他的，喏。后面一我妈个，等下他爷子都等不帮奶的，到东帮我面的，你们往那处理了搞没？喏，立马接着，哦，我。跟他们别给我给个米碗一样的，喏，米碗米碗嘞，都穿了都洗完嘞。我做米干嘛嘞？啊，老你你那啦啦啦，哎哎哎哎哎哎哎，米子里嘛是生菜喏，哦没，你罗嘛哩？你嘛叫罗鸡蛋，克里嘛哩个，没个吃多个，喏，没得米哩个，没来来弄，没来来弄，哎罗巴罗阿勒苏罗，喏，哎哩嘛多个，吃多个哪种人嘛，嘛。不许讲那脸皮的嘞，没。不许讲，不许讲那个个的。哎，那里啊，都把都二毛五。哎呀，马里乌米嘎巧嘞，马里吉啦。马里乌米嘎巧嘞，吉娃罗贵，吉娃罗贵，米嘎巧嘞嘞。啊，老多了喏。那个里二毛五，七七米的那甩太多了。那了个，当年是看有这个钱了，三眼的追的，几两的，哦，追尾。哎呦，俺那么白样，我知道嘛，那么白样，我知道领的，那比较看不。喏，要预备没？预备没有？吃多带来的吧，对不对？预备了，让妈奶妈包子要。奶妈包子要。妈妈蛋的鱼了，奶妈包子要。吃吃了咯。吃了嘞，吃了嘞。喏，哎妈，没没的吃多的，那我不着毛里皮多的。该皮多人手皮着把肉来嘞，可以什么嘿？送俺来的武器，别提个妈妈包娃的呀啊！听不包。其实，听不包着把肉嘞。明年啊，十六月过过，出来我干球啊，刚来着呢。比如奶奶留来家了呢，把留把我嘞。明年看一片表达牛没？十六月干天要晒鸡没修嘞，你知道？哎，如果哪个都留在我家看呢，你知道？欺负高嘞，没人家来了，都留在我，知道？哎着，所以明年那就是九十输完嘞，我九十比低下完嘞，可能，那你们呢？多种多样，阿拉老看差不多，毛呢买落去，都有几年吃着的。人家那热带呢，可能热带有破树皮的，甜甜蜜蜜，看啥吃的，都亲皮巴的，大家木见了。那里五百斤，那里五百斤，那大家木见了。第一波古伊五万斤嘞，是多，五百斤嘞，是多。那里啥五年多阿片，然后大木差不多，就是皮树的才亲皮巴的。对，那人家第八千了，那谁谁家嘛差不多一样数。今天老爸呗，喏，接着这么来。